အားလုံးပဲမင်္ဂလာပါoneကွန်ပျူတာတင်တန်းနေကြိုဆိုပါရစေကျွန်တော်ကအခု Windows intro ဘိုင်းကိုစပြီးပြောပြပေးမှာဖြစ်ပါတယ်စက်ကိုစဖွင့်လိုက်တာနဲ့ကိုယ့်ရဲ့ Windows က password ထည့်ထားရင် password ပြန်ထည့်ပြီးမှဝင်ရမှာဖြစ်ပါတယ်တကယ်လို့ password မထည့်တော့ဆိုရင်တော့ Windows ရဲ့ desktop ပေါ်ကိုချက်ချင်းရောက်နေမှာဖြစ်ပါတယ်အခုတွေ့နေရတာတော့ Windows 10ရဲ့ desktop ပေါ့နော်နောက်က desktop background ကတော့ကိုကြိုက်တဲ့ပုံစံပြောင်းလို့ရတယ်ကိုကြိုက်တဲ့ background ပြောင်းလို့ရတယ်ဒီဘက်က program icon လေးတွေရှိတယ် software တွေ game တွေရှိမယ်တခြား file တွေရှိမယ် file ထားတဲ့နေရာတွေစသဖြင့်ရှိပါတယ်အောက်မှာတော့ start menu button ရှိမယ် start menu button ကတော့ Windows တစ်ခုနဲ့တစ်ခုမတူပါဘူး Windows 7 Windows 8 Windows 10 စသဖြင့်ကွဲသွားတာပေါ့နော်အခု Windows ကတော့ Windows 10ရဲ့ Start Menu Button ဖြစ်ပါတယ် Start Menu Button ကိုကြည့်ပြီး Windows ဘယ်လောက်လဲဆိုတာကိုလည်းခွဲခြားလို့ရပါတယ်အောက်ကဘာကတော့ Start Menu Bar Test Bar လို့လည်းခေါ်တယ်ညာဘက်အောက်စွန်းမှာတော့ဒိတ်အန်တိုင်းရှိမယ်ပေါ့နော်